တံပြာသီးစီအလွန်အကျိုးရှိပြီးအက်ဆစ်ဓာတ်များသောကြောင့်တံပြာသီးဖြိုရည်ကိုမှန်ကန်သောနည်းလမ်းဖြင့်တောက်သုံးရန်အရေးကြီးပါသည်၎င်းတို့ကိုမှားယွင်းစွာစားသုံးမိပါကအစာအိမ်နှင့်တွားများကိုထိခိုက်စေနိုင်ပါသည်အားလုံးပဲမင်္ဂလာပါကျမ်းမာမအောင်မြင်ဆိုတဲ့ channel ကနေပြီးတော့ကြိုဆိုပါလေဒီနေ့မှာတော့ကျမ်းမာရေးအတွက်အကျိုးရှိအောင်တံပြာသီးကိုဘယ်လိုမှန်ကန်တဲ့နည်းလမ်းနဲ့စားသုံးရမလဲဆိုတာကိုလာပြောပြမျှဝေပေးသွားမှာဖြစ်ပါတယ်ပြီးတော့တံပြာသီးစားခြင်းရဲ့အကျိုးကျေးဇူး10မျိုးနဲ့ဇိုးကျိုး10မျိုးကိုတော့ဒီအပေါ်ကလက်ကိုနှိပ်ပြီးဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်တံပြာသီးနဲ့တံပြာရည်ကိုမှန်ကန်စွာတောက်သုံးနည်းနံပါတ်1မတောက်မီရေနဲ့အမြဲရောမှွေပါတံပြာသီးမှာပါတဲ့ citric acid ကသွားကြွေလွှာကိုတိုက်စားနိုင်ပြီးအစာအိမ်ကိုလည်းရာရန်စေတာကြောင့်တံပြာရည်တစ်သက်ကိုရေမရောပဲမတောက်သေးပါဆံပြအချိုးမှာတော့တံပြာရည်စပွဲတင်စောတစ်စောမှာရေနွေးတစ်ဖန်ခွက်200မီလီလီတာခန့်ရောနှောပြီးတောက်သုံးရမှာဖြစ်ပါတယ်နံပါတ်2မနက်အိယာထတဲ့အချိန်တောက်ပေးခြင်းအကောင်းဆုံးအချိန်ကတော့မနက်အိယာထပြီးအစာမစားခင်15မှ30မိနစ်ခန့်အလိုမှာတောက်ပေးရင်တော့အစာချေစနင်းကိုလှုပ်ဆောင်ပေးခြင်းအစိတ်အသောက်များကိုဖယ်ရှားပေးပြီးခန္ဓာကိုယ်ကိုဟန်ချက်ညီစေပါတယ်။သို့တော်လည်းအစာအိမ်ရောင်ရမ်းခြင်းသို့မဟုတ်အဆစ်ပြန်ခြင်းရှိပါကအဆစ်ပြန်သက်ခြင်းများရှိပါကအစာစားပြီးနောက်ပိုင်းချက်ချင်းတောက်ပေးရမှာဖြစ်ပါတယ်။နံပါတ်3ပိုက်လုံးနဲ့ဆုပ်တောက်ခြင်းတံပြာရည်တောက်တဲ့အခါမှာဖန်ခွက်နဲ့မော့မတောက်ပဲပိုက်လုံးနဲ့ဆုပ်တောက်ရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ပိုက်လုံးနဲ့ဆုပ်တောက်ခြင်းကတံပြာရည်မှာပါတဲ့ citric acid ကလက်သွားများကိုတိုက်ရိုက်မထိတွေးစေရန်ကာကွယ်ပေးပါတယ်။နံပါတ်4တံပြာရည်တောက်ပြီးနောက်ပိုင်းမိနစ်30လောက်အကြာမှာသွားတိုက်ပေးခြင်းတံပြာရည်တောက်ပြီးမိနစ်30အကြာမှာပလုတ်ကျင်းတာမျိုးဒါမှမဟုတ်သွားတိုက်ပေးတာမျိုးလုပ်ပေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ citric acid ကကတွင်းထဲမှာကျန်နေနိုင်ပြီးသွားကြွေလွှာကိုတိုက်စားနိုင်တာကြောင့်တောက်ပြီးချက်ချင်းသွားမတိုက်ပဲတောက်ပြီးတာနဲ့ပါးစပ်ကိုပလုတ်ကျင်းပြီးမိနစ်30လောက်အကြာမှာသွားတိုက်ပေးရမှာဖြစ်ပါတယ်။နံပါတ်5ပြားရည်သို့မဟုတ်စားအနှဲငယ်စန္ဒရှိလျင်ထဲတောက်ခြင်းပြားရည်ကအရသာကိုမျှတစေပြီးစွမ်းအင်ကိုမြင့်တင်ပေးပါတယ်။စားကတော့အက်ဆစ်ဓာတ်ကိုလျှော့ချပေးပြီးခန္ဓာကိုယ်အတွင်းရှိဓာတ်စားဓာတ်ကိုမျှတပေးစေပါတယ်။နံပါတ်6အလွန်အကျွံတောက်ခြင်းကိုရှောင်ကျဉ်ပါ။ဒီနေ့မှာတစ်ခွက်တောက်လျင်လုံလောက်ပါပြီ။အလွန်အကျွံတောက်ခြင်းကအစာအိမ်ကိုထိခိုက်စေပြီးအက်ဆစ်ဓာတ်လွန်ကဲခြင်းကိုဖြစ်စေနိုင်ပါသည်။နံပါတ်9တကြားအလွန်အကျွံထည့်ခြင်းကိုရှောင်ကျဉ်ပါ။တကြားကိုအလွန်အကျွံထည့်တောက်ပါကကျန်းမာရေးနှင့်မညီညွတ်သောတကြားဓာတ်များသောတောက်ဆရာအဖြစ်ပြောင်းလဲသွားနိုင်ပါတယ်။နံပါတ်10လက်ဆက်သောတံပြာသီးကိုရွေးပါလက်ဆက်သောတံပြာသီးများတွင်ပြောင်းလဲထားသောဒါမှမဟုတ် ready made တံပြာရည်တွေထက်ဗီတာမင် C ပိုများသောကြောင့်ဗီတာမင် C မပြတ်သွားစေရန်အရည်ညှိပြေးတာနဲ့ချက်ချင်းတောက်ရမှာဖြစ်ပါတယ်။နံပါတ်9ဒီနေ့တာလုံးမှာရေနဲ့အစားထိုးပြီးမတောက်ရပါတံပြာရည်သည်ကျန်းမာရေးအတွက်တောက်စရာတစ်ခုဖြစ်ပြီးရေအစားထိုးအဖြစ်မသုံးသင့်ပါရေအစားထိုးအဖြစ်မသုံးသင့်ပါရေကိုပဲများများတောက်ပေးရမှာဖြစ်ပါတယ်အခုပြောပြမျှဝေပေးသွားတဲ့အကြောင်းအရာကတော့တံပြာသီးနဲ့တံပြာရည်ကိုနီလန်းမှန်ကန်စွာဘယ်လိုစားသုံးရမလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီတော့ကျွန်တော်အတူချုပ်နဲ့နောက်တစ်ခေါက်ထပ်ပြီးပြောပြပေးပါမယ်တံပြာရည်ကိုနီလန်းမှန်ကန်စွာတောက်သုံးနည်း9မျိုးနံပါတ်1မတောက်မီရေနဲ့အရင်အမြဲရောမှွေခြင်းနံပါတ်2မနက်အိယာထားတဲ့အချိန်မှာတောက်ပေးခြင်းနံပါတ်3ပိုက်လုံးနဲ့ဆုပ်တောက်ပေးခြင်းနံပါတ်4တံပြာရည်တောက်ပြီးနောက်ပိုင်းမိနစ်30လောက်အကြာမှာသွားတိုက်ပေးခြင်းနံပါတ်5ပြားရည်သို့မဟုတ်စားအနှဲငယ်ထဲတောက်ပေးခြင်းနံပါတ်6အလွန်အကျော်မတောက်သုံးခြင်းတနေ့မှာတစ်ခွက်တောက်ယုံနဲ့လုံလောက်ပြီးတော့တစ်ပန်းမှာ9ရက်လောက်ပဲတောက်သုံးရင်တော့လုံလောက်ပါပြီနံပါတ်9တကြားအလွန်အကျော်မထဲတောက်ခြင်းနံပါတ်10လက်ဆက်သောတံပြာသီးကိုရွေးချယ်စေခြင်းနံပါတ်9တနေ့တာလုံးမှာတံပြာရည်ကိုရေနေရာမှာအစားထိုးပြီးမတောက်သိခြင်းတို့ပဲဖြစ်ပါတယ်ဒီအကြောင်းအရာကသိတွဲအကျိုးရှိတယ်ဆိုရင်တော့သင်ရဲ့မိဘရွှေမျိုးတငယ်ချင်းများနဲ့ညီနကိုမောင်နှမများကိုလည်း share တွားပေးဖို့မမေ့ကြပါနဲ့
ယောဂဝေဒနာအကြောင်းအမျိုးမျိုးကိုသိရှိနားလည်ပြီးကြိုတင်ကာကွယ်ကုသနိုင်ရန်အတွက်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ထားပေးကြပါအားလုံးအနာယောဂဝေဒနာအမျိုးမျိုးမှာကင်းဝေးပြီးတော့စိတ်ချမ်းသာကိုယ်ကျန်းမာကြပါစေခင်ဗျာ